ဒီနေ့တိစားပေးခြင်းနဲ့ပုံမြင်လေးကတော့လူမိုက်သုံးဦးယူသွကျူးဆိုတဲ့ပုံမြင်လေးဖြစ်ပါတယ်။ရှေးခါကစံပါပူရပြီမှာစန္ဒရာတေနာမင်းပြူစင်အခါကပေါ့စန္ဒရာတေနာမိဟာနူနာဆွေးနေတဲ့အတွက်ပြောက်ကင်းအောင်ဆေးစရာတည်တည်နဲ့ကုသပေးမယ်မပြောက်ဘူးတဲ့။ဈေးကူတော်မှုတုံးနေကြောသွားတာတော့ ယောဂမပြောက်ဖြစ်နေရပါလေ။မင်းနေပြီးတော့မှဈေးကူတာနိုင်တဲ့သူကိုရှောက်ပွေးတဲ့။ရွှေစင်တထောင်ချိမြင့်မယ်။မင်းကြီးရဲ့ယောဂပျောက်ကင်းအောင်ဆောင်ရွက်နိုင်သူရွှေတော်မှအရောက်လာစေ။အမိတ်နော်။တလားလောက်ကြာတဲ့အထိတဦးတယောက်မှမလာခဲ့ပါဘူး။နောက်ဆုံးမှာတော့တမားတို့တယောက်ရောက်လာခဲ့ပါတယ်။အရှင်မင်းကြီးကျွန်တော်မျိုးဒီယောဂကိုပျောက်ကင်းအောင်ကုသပေးနိုင်ပါတယ်။ဒါပေမဲ့အခက်အခဲနည်းနည်းရှိနေပါ
ယ်လို့ထင်ပါတယ်ဖေဟာကျွန်ုပ်လိုအပ်တာစေးဖို့ဘူးဂင်းကရင်နဲ့ဇီဝငှက်လူတာပါဒီနှစ်ခုရရင်တော့ကျွန်တော်မျိုးပျောက်ကင်းအောင်ကုသနိုင်ပါတယ်ဘီရင်ကြီးလည်းယောဂပျောက်ကင်းမှုမုတ်ဆိုးကြော်တွေကိုစင့်ခေါ်ပြီးတော့ဂင်းကရင်နဲ့ဇီဝငှက်ရှာဖွေဖို့ဘယ်သူတာဝန်ယူမလဲရအောင်ယူပေးနိုင်တဲ့သူကိုရွှေစင်900ချီမြှင့်မယ်ဆိုပြီးမေးမြန်းရမှာတော့ရတနဲ့ကိန်းနာလို့ခေါ်တဲ့မုဆိုးနှစ်ယောက်ထွက်လာခဲ့ပါတယ်။သူတို့နှစ်ယောက်ကိုမဲနိုင်ပြီးတော့ယူဆောင်ပေးရမယ့်အရာကိုစုပ်ပြတ်ပါတယ်။ရတမောင်မီးကတော့ဂင်းငါရီကိုရအောင်ယူဆောင်ခဲ့ရမယ်။ကိန်းနာမောင်မီးကတော့ဟိမဝင်နာဒေါ်ရီယာဇီဝငှက်ကိုရအောင်ရှာပြီးတော့ဖမ်းမိခဲ့ရမယ်။မှန်လားပါဘီရင်မင်းမြတ်ကျွန်တော်မျိုးတို့အစွမ်းကုန်စူးစားခဲ့ပါမယ်။မုဆိုးကြော်နှစ်ယောက်လည်းလိုအပ်ဓာရီယူပြီးခရီးထွက်လာခဲ့ကြတာပေါ့လေ။ကိန်းနာမင်းနဲ့ငါဒီမှာလမ်းခွဲမယ်ငါတို့လှုပ်ဆောင်ရမယ်ကိစ္စကိုကြေပွန်အောင်ဆောင်ရွက်ပြီးရင်တော့အပြန်ကြရင်နန်းတော်မှာတွေ့ကြတာပေါ့ဂင်းကရေယူဖို့ကလွယ်ပြီမဲ့ဇီဝငှက်ကိုဖမ်းဖို့ကတော့ခက်တယ်ကွာမင်းကံကောင်းပါစေကွာမင်းလည်းကံကောင်းပါစေဒီလိုနဲ့သူတို့နှစ်ယောက်ဟာတောင်ကျင်းမှာပဲလမ်းခွဲခဲ့ပါတယ်ရတ္တဟာခီးပန်းနေပြီမဲ့သူ့တောင်ဝင်ကြေပွန်စွာဂင်းကရေကိုရရှိခဲ့ပါတယ်ကိန်းနာကတော့ငှက်ထောင်ပေမဲ့တခြားငှက်တွေကိုသာမိတဲ့ဒီတော့စိတ်ညစ်နေတာပေါ့ကွယ်ကဲဂင်းငါရီတော့ရခဲ့ပြီဒါပေမဲ့ငါဒီအတိုင်းပြန်သွားရင်ရွှေစီ900ကိုဟိုကောင်ကိန်းနာနဲ့ခွဲယူနေရမှာဒီတော့ဟိမဝင်နာတော်ရဲလိုက်သွားမယ်ဟိုကောင်လည်းလွယ်လွယ်နေတော့ဇီဝငှက်ကိုရအောင်မှမဟုတ်ဘူးဒီတော့ဒီကောင်ဇီဝငှက်ရမှာငါဒီကောင်ကိုတက်ပြီးဇီဝငှက်ကိုငါယူသွားမယ်ဟုတ်တယ်ဒါမှရွှေစီ900ကိုငါတယောက်တည်းရပြီးငါချမ်းသာမှာဒီလိုနဲ့ပြတ်တာလေဟိမဝင်နာတော်ရဲထွက်လာခဲ့ပါတယ်။ငါဘလို့လောက်ရပါလဲ။ဒီရတိုင်းသာဆိုရင်ဇီဝငှက်လည်းရမှာမဟုတ်ဘူး။ဇီဝငှက်မရရင်ရွှေစင်900တွေကတဝက်ကိုရမှာမဟုတ်ဘူး။ငါအဲ့ဒါမရရင်ငါမေယောဂါဘလို့ကုပေးရမလဲ။မဖြစ်ဘူး။ငါရမှာအောင်ဖြစ်မယ်။ဒီလိုနဲ့ကိန်းနာဟာငှက်တွေကိုဆက်ထောင်ပါတယ်။ဇီဝငှက်နှစ်ကောင်ကဆော့စားရင်းနဲ့ကိန်းနာထောင်ထားတဲ့ငှက်ထောင်ကြောင့်တည်းရောက်လာခဲ့ပါတယ်။ငါနှကောင်တဲ့ဟာတကောင်ဟာထောင်ချောက်ကိုမြင်မြင်ချင်းရှောင်ပြီးလွတ်သွားပြီမဲ့သူ့တငယ်ချင်းကိုကုညီရမှာသူ့မိသွားပါတော့တယ်အနောက်မဟုတ်ဆိုငါ့ကိုမင်းကြီးစီဆက်သားလိုက်မယ်ဆိုရင်မင်းရမယ်စုလက်ကနဲတယ်အခုငါ့ကိုလွတ်လာရင်တော့ရွှေအိုးတွေကိုပေးမယ်မင်းမလိုချင်ဘူးလားမလိုချင်မှဟုတ်စီပါငဲ့အဲ့ဒီစကားကိုပြတ်တာကြားတဲ့အခါမှာတော့ညာချိန်ကိန်းနာအိပ်ပျော်နေချိန်သူ့လှုပ်ထားတဲ့တဲနာလာပြီးတော့ဇီဝငှက်ကိုလာတွေ့ပါတယ်ဇီဝငှက်ငါမင်းကိုလှုပ်ပေးမယ်ငါ့ကိုရွှေအိုးတွေရှိတဲ့နေရာကိုပြပေးငါမင်းကိုလှုပ်ပေးမယ်အသင်တိတ်ကြလားတိတ်ကြပါလေပြမှာဖြစ်မှန်မှန်ပြမင်းလှုပ်တာနဲ့ဟိုကောင်ကိန်းနာနိုးလာတော့မယ်ဇီဝငှက်ဟာရွှေအိုးတွေရှိတဲ့နေရာကိုလိုက်ပြပြီးရဲ့အချိန်မှာတော့ရတ္တဟာဇီဝငှက်ကိုတတ်ဖို့ကြံလိုက်ပါတော့တယ်အဲ့ဒီအချိန်မှာပဲကိန်းနာရောက်လာပြီးတော့ဟဲ့ရောက်ပြတ္တမင်းလက်ကိုအခုချက်ချင်းဖဲလိုက်စမ်းမင်းကွာလောဝကြီးလာရင်လားကိန်းနာမဟုတ်ဘူးတော့ဟဲ့ကောင်ငါမလုပ်ဘူးမင်းလုပ်တော့မှငါမြင်နေတာမဟုတ်ဘူးညင်းနေသေးရဲ့ပေါ့ပိတ်ငါ့ကိုဇီဝငှက်ပြီးတော့မင်းအလုပ်ပြီးပြန်လို့ရပြီလေမင်းဒီဟိမုနာတော်ရဲကိုဘာလာလုပ်တာလဲဘာလဲမင်းတယောက်တည်းရွှေစင်900လိုချင်လို့လားမဟုတ်ပါဘူးကိန်းနာရဲ့ငါမင်းကိုလာရှာတာမင်းတခုခုဖြစ်နေမှာစိုးလို့ပါမင်းငါ့ကိုအထင်မလွဲပါနဲ့အေးငါအထင်မလွဲဘူးကမင်းလုံရဲ့အပေါ်ကြည့်ရမှာပဲအသင်လူသားတင့်ကိုငါတင်လို့နေရအတိအကျမပြောပြတာအသင်ဟာအသင်ရဲ့လောဘကြောင့်ဒုက္ခရောက်ရတော့မှာပဲ
Haha, dinga so, padi lule. Dilo ne, yada ha, shayan yami, twala kebare. Nana do, lani mini yabe. We how dine, chida, junta dabi. We how baukayaga, ti so dabarole. Nani manama, gaina ha. Ziwanga de do, a bianki, sardin kebarole. Lama, yada, ti so nirago, dreamy kebare. Oh, yada, yada. Akura me a loba, me o doka yasi yabe. Every loop yobio, jetago, me milk biga, key sa kebare. Dilone, nano, yashio. Meji go, ginga yine, ziwanga, sata labio. Jetane, jetago singo, yobiale bare. Tamaro ha, ginga yine, ziwanga go yarane. Bingi and nuna yoga go, guda barore. Ziwanga ye chio gami, minji boma taga, ginga yine, don laudere. To yinze go kayare, kanamabe. Meji and nuna yoga ha, aloa like. ก็จับเจ้าตัวบารอเลยเก๋ตมารอง่ากระดีอาจารย์ช่วยเซนจะเท้าชิมยังไหมมือมาดูตมารอกูช่วยเซนจะเท้าบีบีเก่งน่ากูเลยช่วยเซนง่ายาบีสิซีวังก็กูเลยยาลูกเบาๆจีบีลุไลสิโอ้ตู้ไม่ตู้ยูตู้จูตู้ไม่ตู้ยูตู้จูตู้ไม่ตู้ยูตู้จูซีวังก็เอริลูต้องใจตัวน้อ มิจิยาอันออเตมิอพีสกามีบารอเลยอเตซีวังเอเตบาฮูโซลูราเลอะเชเมจิงาเลอะลุไมเดยะกะมุโซเลอะลุไมเดอะเตเมจิเลอะลุไมเดงารุตออูโลอะลุยูโตเดตูริเพจาโลซูราบาบาฮูเปียวเจนาเลเตชาชิมาออซีวังเงเยแมลาบามิจิเกงนาฮาตอเรลาบีกางเกปายเนพันมิเมงาออมะมิบาอูดาบิเม ง่าไม่สวยง่ากูมีตัวลูกง่าเวงเกยเนี่ยง่ามีตัวรับว่าจ้าง่าไม่รู้พี่ตาว่าง่าอุปนัยเก่งน่ากันหรอง่าตู้พี่ว่าเลยง่าลูกพี่ว่าเชื่อโอเรชี่เนี่ยเขาพี่ไปไหมมินจีเบลสุเลก้าเนี่ยสูบพี่ไปไหมตัวเล็กมากเขาเอ้าตู้ไม่รู้ปะตู้ยูรับปะจ้าสู้มินจีสุเรง่าเหรอป้าจ้าไม่ได้พี่อะไรมินจีย่ารอง่ากูบอกว่าเนี่ยเก่งกันยิ่งสิ่งต้องเล่นนู่นน่าพี่เดือดสุดละแม่เลย ทับิเม่ง่าเต้าสายมิจิเอเตชิสวานิยามาทับิเม่ง่าอย่างลูกเบียมิจิยูลูบอโอ้ท้าเจ้าตัวไม่โตอูยูโตจูลูสุราบอโอซีวังเอ๋ง่าไม่แม่ยูโตจามาฮอบเอาง่าอย่างนู่นน่ะยอกับเบียวจ้าฮะเต็งเจสุพี่ท้าเจ้าเต็งยังตะกุมาเบียวเน่เต็งกูเบ่โซเซมาอัติกายมาขามาอูเจสุชิโยเจสุติดใจมาเลยเป็นยังจีเซมยาเลยจ้ามอสุวาเลยเซชิมาเลย ซีวังเหรอจะเอาเรื่องเต็งกูลูกแค่ไม่ส่งยังมิ้นจีสิใครในโลกกูจะเอาไว้มาเจอมาสู้ลูกช่วยโอ้กูมาแม่งั้นไม่ว่าสิกูตาลุยใหญ่โตวิสุบีจะเอาไว้อัดจวนลูกแค่รับบ้าเป็นยังจีเนี่ยมุสุเชื่อมยังไรโตซีวังงั้นกันเลยจะเอาเลยจะเอาไม่สวยกูแกจีเนี่ยใส่จ้าไม่แข็งแกรับบ้าไม่แม่รำมาหอบเอาแกดีโตเจ้าโตกูแล้วกูเช่าจ้าหาบ่น้องสาวมารอตุลุตัวอุลู กูบอกว่าเนี่ยกูเล่าเชื่อว่านี่ทายตัวบาลเลยปมยิ่งเล็กก็รอสาเหตุยาเป็นเล็กก็ยิ่งตาทารับเสียไปเลยปมยิ่งเล็กก็เลยสาเนี่ยสงสัยน่าเสียงไปแก่จ้าเลยจ้ะเพราะที่มีอารมณ์กูใจสุดจะมาเลยเช่น